ရှင်နေတင်ဆက်ပေးမယ့်သတင်းကတော့အမျိုးသားတအူ6လွှာမှာခုံချမှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အဆိုပါဖြစ်စဉ်မှာဖေဖော်ဝါရီလ17ရက်နေ့မွန်းလွဲ့တနအာရီကျော်ခန့်ကရန်ကုန်မြို့ကမာရွတ်မြို့နယ်လှယ်တန်းပေ94လမ်းအမှတ်8ရာ34လေး6လွှာအေမာနေထိုင်တဲ့အမျိုးသားတအူဟာသူနေထိုင်ရာ6လွှာအထက်မြေတိုက်ခန်းမှာခုံချမှုဖြစ်ပွားခဲ့ပါတယ်အဆိုပါဖြ
ကျောင်းသားများကိုခုံချခဲ့တာဖြစ်ပါတယ်ခုံချတဲ့အခါတိုင်နောက်ဖေးသို့ခုံချခဲ့တာဖြစ်ပြီးခုံချမှုကြောင့်၎င်းမှာဦးကောင်းနဲ့ခြေထောက်ဒဏ်ရာများရရှိခဲ့ကြောင်းမြင်မြင်သက်သေတွေကဆိုပါတယ်ခုံချမှုဖြစ်ပွားခဲ့တဲ့နေရာအနီးကနေထိုင်သူတဦးက မခုံချမီနေ့လယ်၁၂နာရီကျော်လောက်ကရင်းတို့ဆိုင်မှာဟင်းလာဝယ်သေးကြောင်းရင်းတို့ဆိုင်မှာဟင်းလာဝယ်သေးကြောင်းရက်ွက်ထဲသို့ပြောင်းလာတာမကြသေးဘူးလို့ထင်မြင်မိကြောင်းပြောကြားခဲ့ပါတယ်။ဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးကမာရွတ်ရဲစခန်းမှာတာဝန်ရှိသူတို့ကလက်ရှိမှာစစ်ဆေးမှုတွေပြုလုပ်နေပြီးဥပဒေအရအရေးယူဆောင်ရွက်မှုတွေပြုလုပ်သွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။